Hello everyone, welcome to ESC channel. အားလုံးပဲမင်္ဂလာပါ ESC channel မှာကြိုဆိုပါရစေ။ဒီနေ့ကျွန်တော်တို့ Verb to be နဲ့ Position လွယ်ကူတဲ့ဝါကျလေးတွေကျွန်တော်တို့ရေးကြည့်အောင်။ Verb to be ဆိုတာကတော့ be, am, is, are ပထမဆုံး adjective နဲ့ verb to be နဲ့တွဲပြီးတော့ဝါကျရေးကြည့်အောင်ပါ Number 1 He is strong သူကတမ်းပါတယ် She is gorgeous သူမကအရမ်းလှတယ်gorgeous ဆိုတာကတော့ very beautiful လို့ဆိုလိုပါတယ် They are rich သူတို့ကချမ်းသာတယ် We are happy ကျွန်တော်တို့ပြောတယ် I am very mean ကျွန်တော်ကအရန်ခက်စေနေတယ်ဒီနေရာမှာအမိရဲ့ mean ကတခြားအဓိပ္ပာယ်တွေလည်းရှိပါသေးတယ်အမိရဲ့ mean ဆိုလိုသည်အမိရဲ့ mean အဓိပ္ပာယ်ရသည် Okay ဒီတစ်ခါတော့ verb to be ရဲ့နောက်မှာ noun ထည့်ပြီးကျွန်တော်တို့ဝါကျလေးတွေရေးကြည့်အောင်ဒါလည်းလွန်လွယ်ကူတဲ့ဝါကျဖြစ်ပါတယ် He is a strong boy သူဟာတမ်းမာတဲ့ကောင်လေးတစ်ယောက်ပါ She is a gorgeous girl သူမဟာအလွန်လှတဲ့မိန်းကလေးတစ်ယောက်ပါ They are rich men သူတို့ဟာချမ်းသာတဲ့လူတွေဖြစ်တယ် We are happy villagers ကျွန်တော်တို့ဟာပျော်ရွှင်တဲ့ရွာသားတွေပါ I am a very mean guy ကျွန်တော်ကအတော်ကစီးနေတဲ့ကောင်ဖြစ်ပါတယ်ဒီတစ်ခါမှာတော့ကျွန်တော်တို့ verb to be ရဲ့နောက်မှာစကားစုလေးတွေနဲ့တွဲပြီးတော့ရေးကြည့်အောင် He is in the van သူ van ကားထဲမှာရှိတယ်ဒီနေရာမှာ in the van ကားထဲမှာအဲ့ဒီနေရာပြဖို့နေရာမှာတခြားသောနေရာကိုဖော်ပြတဲ့စကားစုမှန်သမျှအကုန်ထည့်ရေးလို့ရပါတယ် Number 2 She is at the party သူမပါတီပွဲမှာရှိတယ် They are on the bench သူတို့ကခုံတန်းပေါ်မှာရှိတယ် We are at home ကျွန်တော်တို့အိမ်မှာပါဘယ်မှမသွားပါဘူး I am at the restaurant ငါစားတော့ဆိုင်မှာ Verb to be နဲ့ရေးတာကျွန်တော်တို့လွယ်တယ်လို့စိတ်ထဲမှာခံစားပေမဲ့တကယ်ဒီစကားစုတွေထည့်ရလာတဲ့ခါမှာဆိုရင်တော့ဝါကျထင်သလောက်မလွယ်ပါဘူးဥပမာအပြင်ကျွန်တော်ပြောရမယ်ဆိုလို့ရှင် This gorgeous girl with long sleek hair is my girlfriend ဒီဝါကျမှာဆိုလို့ရှင်ကျွန်တော်တို့ကဒီ subject နေရာမှာစကားစုတွေထည့်လိုက်ပါတယ်အဲ့ဒီခါမှာတော့ထင်သလောက်မယိုးရှင်းတော့ပါဘူး Okay see you later bye bye